Saka na ni da ji mou ya khai mou ya myo ne shwe sa lou ya kwat a shwe taung taung pe 900 kan a kwa ma zon la 26 ni nya 8 na yi a chein kan ga ji san taung a haung 282 taung twei shi ka de lo mou ya ne mi ye scan ga ni ti ya ba de shwe sa lou ji wa au chou yi mu u win min tha ye phong set tadin pe che a ya mou ya myo shwe sa lou ya kwat a shwe taung taung pe 900 kan a kwa u chou lwin ne do ma la lo ye shwe khin ga kon sai pyo ka de chan haung ni ya yin myaw chou ne pe paung mya paung ni de niya mya ko khout thwin shin ne sin a lo ji san mya twei shi ka ဖြစ်တယ်လို့သိရပါတယ်။စီစံများတွေ့ရှိမှုနဲ့ပတ်သက်ပြီးမုံရနေမြေစကမ်းမှစကမ်းမှုရဲအုပ်ရဲအောင်ကအခုလိုပြောပါတယ်။စီစံနေအဟောင်းနေပါစစ်ကြံနေ182တော့မိုးလေသက်တမ်းရဟိုအမြောက်သက်ကိုအပ်ပြရလေ။အမ900ရှိတယ်အမြောက်သက်ဇလုံးရွာရဲ့စီစံလို့ရောက်ွက်ရှင်းတောင်ပဲဒီ900ကကွာဝန်းကျင်လို့ကွာအဟောင်းအမြောက်သက်900ရှိကိုဖတ်လိုက်ပြီးရင်းမြောက်အဟောင်းရင်းတော့ဝန်းကျင်လိုက်တော့မြောင်းကိုနေတာအဲ့ဒီတွေ့ရှိခဲ့တဲ့ကြီးစံအဟောင်းများဟာကြီးစံများအားတပေကမြေသားများဖြင့်ပြန်လည်ဖုံးအုပ်ထားကြောင်းရှာဖွေတူးဖော်ရရှိတဲ့ကြီးစံအဟောင်းရေအတွက်ဟာ303ကြီး282တောင့်ဖြစ်တယ်လို့သိရပါဗျ။